မိတ်ဆွေများလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုဆီယနာရှင်စနေရောက်မှာပရမအောင်ကြိုးပေးခံခဲ့ရသူចောင်းသားကောင်းဆောင်ဇလိုင်းတင်မောင်ဦးရဲ့အကြောင်းကိုအပိုင်း7အနေနဲ့တင်ဆက်ပေးတော်မှာဖြစ်ပါရခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည်ကြပါအောင်ခင်ဗျာဝင်ကြီးကစီဝေးကိုယခုကဲ့သို့ဖျက်သိမ်းလိုက်ခြင်းမှာအရှက်သိခါမရှိသောလောရဲတစ်ခုဖြစ်ကြောင်းကိုတင်မောင်ဦးကစတင်ပြောဆိုတယ်မြန်မာဆိုရှယ်လေးအစိုးရသည်ចောင်းသူចောင်းသားများ၏ခံစားချက်များကိုသာမကပဲတနိုင်ငံလုံးရှိပြည်သူလူထု၏ဒုက္ခခံစားမှုများကိုအလေးမထားကြောင်းတိုင်းပြည်ကြော်ယိုမှန်နိုင်များပြည်သူလူထု၏အမိဖများဖြစ်သောလူသမားတို့၏စာနာပြပွဲများကိုလွန်ခဲ့သည့်နှစ်ဒီကနေ့လိုနေ့ရက်မျိုးတွင်အစိုးရကကျင်းနာမှုကင်းမဲ့စွာဖြင့်နှိမ်နှင်းတက်ပြတ်ခဲ့ကြောင်းចောင်းသားသမိုင်းကိုပြန်ကြည့်မည်ဆိုလျှင်ကိုလိုနီနဲ့ဖက်စစ်ဝါရာတို့ကြီးစိုးနေစဉ်ခေတ်ကာလများကလေးကစတင်ကတိုင်ပြည်ကလိုအပ်လာသည့်ချိန်တိုင်းတွင်ចောင်းသူចောင်းသားများကရှေ့တန်းမှနေ၍အမြဲတစေဆွမ်းဆွမ်းတမန်လှုပ်ဆောင်လာခဲ့ကြကြောင်းများနဲ့ကိုတင်မောင်ဦးကရှင်းလင်းဟောကြားပြီးចောင်းသားသမိုင်းကိုလည်းပြန်လည်အမှတ်ရစေတယ်။ចောင်းသူចောင်းသားများသည်တရားမျှတမှုအတွက်ဆိုလျှင်ရဲဝံစွာဖြင့်ကိုကျွန်းဖက်ပဲရက်တီလှုပ်ရှားပေးနေလာခဲ့သည့်များကိုထောက်ပြခြင်းဖြင့်၎င်းတို့၏စိတ်ဓာတ်များခိုင်မာလာစေရန်မြင့်တင်ပေးတယ်။ထိုနောက်ကိုတင်မောင်ဦးကအလုသမားရေးခင်းတွင်ကြာဆုံးသွားခဲ့ရသောအလုသမားများနဲ့ចောင်းသူចောင်းသားများပါဝင်ထောင်ကျခံရသူများအလုံးတို့တနည်းပြမြောင်နှစ်ပတ်လည်အထိမ်းမှပြုလုပ်ကြမည်ဟု၎င်းတို့အားနှိုးဆော်လိုက်တယ်။ကိုတင်မောင်ဦးစကလုံးများသည်အားကစားခန်းမတွင်ရှိចောင်းသူចောင်းသားများ၏ရင်ထဲကိုစူးနှင့်ဝင်ရောက်သွားပြီးအလုံးကစိတ်ပါအားရာလက်ခုပ်လက်ဝါးများတီး၍အိုဟေခါကိုတင်မောင်ဦးကိုပြေဝါထောက်ခံကြတယ်ထို့နောက်သူကចောင်းသူចောင်းသားများတမန်ချင်းမြင်စက်ယုံမှာကျွန်တော်တို့အားလုံးလူသမားတွေနဲ့ပူးပေါင်းကြမယ်အလုသမားရေခင်တစ်နှစ်ပြည့်တဲ့နှစ်ပတ်လည်အထိမ်းမဲ့ကိုသူတို့နဲ့အတူကျင်းပကြမယ်ဟုဟစ်ကြွေးပြီးចောင်းသူចောင်းသားများကိုအားကစားခန်းမတွေကဥဆောင်ခေါ်ထုတ်လာခဲ့တယ်တမန်ကောလိပ်လမ်းတစ်လျှောက်တွင်တရှိသောဥဒတိုင်းစီကိုခေါ်ဆောင်သွားခြင်းပါကောလိပ်ဝင်တွင်ရှိမိခခန်းမဆောင်နောက်ကျောကိုရောက်တော့ခါသူကចောင်းသူចောင်းသားများအစိုးရကဤဥဒတိုင်းကိုဆောက်ရခြင်းရွေးစံနှင့်ပတ်သက်၍ရှင်းလင်းပြောပြရတယ်။လူသမားတို့နေ့စဉ်တွေ့ကြုံခံစားနေရသောအတ္တိဒုက္ခအခြေအနေများကိုចောင်းသူចောင်းသားများမမြင်တွေ့ထန်စီရန်ရည်ရွယ်က၎င်းတို့ကိုဥဒတိုင်းဖြင့်ခြားနာခြင်းဖြစ်ကြောင်းရှင်းပြရတယ်။ထို့ကြောင့်ဤဥဒတိုင်းကိုဖြိုချသင့်သည်ဟုဆိုကာကိုတင်မောင်ဦးကစတင်၍အနီနာရှိတတုံရှိတတုံကိုယူလိုက်လေတယ်။လက်စင်မီဂျိုလိုင်းလောက်ရန်အတွက်ခြားထားသောတတုံပင်ဤတွင်အခြားကြောင့်သာရောက်20ခန်းကလည်းစိတ်ပါလောက်ကဝိုင်းကူမှပြကြပြီးထိုတေတုံးဖြင့်ဥဒတိုင်းကိုအရှိန်ပြင်းပြင်းဝင်ဆောက်တယ်။စားပိုင်းတွင်ကုတင်မောင်ဦးနှင့်ကြောင့်သာချိုးကားသာလျှင်ဥဒတိုင်းကိုဖြိုရန်ကြိုးပမ်းနေကြခြင်းကြောင့်၎င်းတို့လုပ်ရမှာရာမထင်ခဲ့။ကုတင်မောင်ဦးနှင့်အတူကြောင့်သာရောက်20သည်အာဂုံစိုက်ထုတ်ကဥဒတိုင်းကိုတက်လုံးဖြင့်နောက်ထပ်တစ်ကြိမ်ဝင်ဆောက်ပြန်တယ်။ဤတွင်အလုသမားများနှင့်မိမိတို့ကြားကန့်သက်ခြံထားသောဥဒတိုင်းကြီးကိုကုတင်မောင်ဦးနှင့်ကြောင့်သာချိုးတို့ကဇနပန်ကြီးစွာဖြင့်အာခုံတုံး၍ဖြိုလဲဖြစ်စည်းပြင်းရန်ကြိုးပမ်းနေကြသောမြင်ကွင်းကိုကြည်ကသာသောចောင်းသူចောင်းသားများသည်လည်းအလွန်ပင်စိတ်အားထက်သန်လာကြပြီးမဆိုင်မတွားပင်တလုံးကြီးကိုဝိုင်းကူမှပေးကြတယ်။ဤသို့ဖြင့်ဥဒတိုင်းကိုဖြိုရန်အတွက်ကြိုးပမ်းအားထုတ်နေသောចောင်းသူចောင်းသားများမှအယောက်20ထက်မကတော့၎င်းတို့ကိုဝိုင်းကြည့်နေကြသောចောင်းသူចောင်းသားများကလည်းလက်ခုပ်လက်ဝါးတီး၍အော်ဟေအားပေးကြတယ်။ဇိုးရစန်းကြီးဆောင်းဖို့များကိုအတန်ကုန်ဟစ်ကြွေးကြတယ်။တစ်ချိန်တည်းမှာပင်ဥဒတိုင်းစားတဖက်တွင်ရှိသောလူသမားများနှင့်၎င်းတို့၏မိသားစုဝင်များကလည်းចောင်းသူចောင်းသားတို့၏ဆူညံသမားကိုအတိုင်းအတာကြားနေကြရတယ်။ယနေ့ချိန်ကသည်လူသမားရေခင်းနှစ်ပတ်လည်နေ့ဖြစ်သည့်နေ့ចောင်းသူចောင်းသားများကလူစုံတစ်ခုလို့ရန်ကြိုးပမ်းနေကြကြောင်းလူသမားမိသားစုဝင်များကချက်ချင်းရိပ်မိလိုက်တယ်။ဤသို့ဖြင့်၎င်းတို့သည်ဥဒတိုင်းစားတဖက်တွင်ဖြစ်ပျက်နေသည့်များနှင့်ဆက်လျင်၍စေယုံဝင်တစ်ခုလုံးရှိလူသမားများထံကိုသတင်းလွှင့်လိုက်ကြတယ်။စေယုံတွင်လှုပ်ဆင်းနေကြသည့်သောလူသမားများကလည်းပြင်ပနဲ့ဖြစ်ပျက်နေသည့်များကိုသိကျင်စောပြေမိမိတို့၏ဆိုင်ရာလူများကိုတတ်နိုင်သည်များအများဆုံးပြီးအောင်လုပ်ကြတယ်။ဥဒတိုင်းတစ်ဖက်ချမ်းစီတွင်ရှိနေသောတာမန်ပြည်သူများကလည်းတဖြည်းဖြည်းလာရောက်ပူပေါင်းကြပေပြီ။တို့ဖြစ်လူသမားပတ်ချမ်းတွင်ရှိနေသောလူကြီးများအစမတန်ကြီးမားလာပြီးចောင်းသူចောင်းသားများကိုအော်ဟေအားပေးကြတယ်။ဤဥဒတိုင်းကို၎င်းတို့မုန်းတီးတယ်။အယူဆိုးကြီးတန်လာတော့ဤဥဒတိုင်းကြောင့်ပင်၎င်းတို့ကចောင်းဝင်တွင်ထမင်းဆိုင်ဖွင့်၍ရောင်းချခြင်းပြုနိုင်တော့မဟုတ်လော။တိုင်းပြည်တွင်နိုင်ငံကိုယ်ကလေးကမှစီးပွားရေးစတဲ့နေရာအချိန်တွင်ဤဥဒတိုင်းကြီးက၎င်းတို့၏ခြေရင်းများကိုပို၍သာဆူရစေခဲ့တယ်။ចောင်းသူចောင်းသားများအလုသမားမိသားစုဝင်များနှင့်ပြည်သူတို့၏မျက်တော်သာကြီးထွားလာသည်နှင့်အမျှ
နောက်ဆုံးနဲ့ဥဒရန်းကြီးမှာ၎င်းတို့ရှေ့မောက်တွင်ပြိုလဲပျက်စီးသွားရလေတော့တယ်။တိုင်ပြည်အနာဂတ်မျိုးဆက်တက်ကတို့ចောင်းသားလူငယ်များသည်တိုင်ပြည်ကြောက်ရွံ့မှန်တိုင်းဖြစ်သောအခြေခံလူဒန်းစားလူသမားများနဲ့မိသားစုဝင်များကိုပြန်လဲပေါင်းစည်းနိုင်ကြပေပြီ။တမိုင်းကောလိပ်လမ်းပေါ်တွင်လူအုပ်ကြီးနှုတ်ပေါင်းစည်းမိသွားပြီးအခြားသောဒေသခံပြည်သူများကလည်းလာရောက်ပူးပေါင်းကြတယ်။ကုတင်မောင်ဦးသည်များသထက်များလာသောလူအုပ်ကြီးအားတမိုင်းကောလိပ်လမ်းကတစ်ဆင့်လူသမားတန်လျာကိုဖျက်ကာစက်ယုံတကပေါက်များစီယာစီကိုတိုက်ရိုက်ဥဆောင်ခေါ်သွားတယ်။စက်ယုံနောက်ဘက်တွင်တရှိသောအင်းစိန်လန်နှင့်လူသမားရံများရှိဘက်တွင်တရှိသောတမိုင်းကောလိတိုကြားရှိအတော်ပင်ဧရိယာကျဝန်တော်မြေနေရာတွင်တမိုင်းချင်းမြင့်နှင့်အထက်စက်ယုံနှင့်လူသမားရံများတရှိရဲလူသမားရံများကစက်ယုံရှိဘက်ခြမ်းတွင်တရှိတယ်။တမိုင်းကောလိလန်တစ်လျှောက်တွင်ဥဒရိုင်းကြီးကလူသမားရံများကိုပိုင်းခြားထားခြင်းဖြစ်တယ်။အင်းစိန်လန်ဤတွင်ရာပေါင်းများစွာသောလူသမားများလှုပ်ပြီးကားသာချင်းဖြစ်ပြီးစက်ယုံကနေလူသမားများပြန်ထွက်လာကြပြီဖြစ်တယ်။၎င်းတို့အလုံးမစင်းမိကြေကပင်ပြန်နိုင်ဖြစ်ပြနေသောရုပ်တသက်ခြေနေများအလုံးကိုကြားသိခဲ့ရပြီဖြစ်ကအပြင်ဘက်တွင်စုပူမှုများဆက်ဖြစ်နေုံမျိုးကို၎င်းတို့ကအတက်သိနေခဲ့ကြတယ်။လွန်ခဲ့သည့်နှစ်ဒီကနေ့ဒီရက်တွင်စက်ယုံပြင်ပအင်းစိန်လက်မပေါ်၌လူသမားများတပ်ဖြတ်ဖမ်းဆီးခြင်းခံခဲ့ရတဲ့အခြေအနေကိုယနေ့တိုင်မြင်ရောက်နေသေးတယ်။ပြင်ပနိုင်ယခုကဲ့သို့စနားပြပွဲများထပ်မံဖြစ်ပျက်နေသည်ကိုကြားသိရတော့ခါ၎င်းတို့အံ့ဩမဆုံးနိုင်ခင်မိမိတို့၏ကိုယ်စီလုံးများကိုမြ мян ပြီးအောင်လုပ်ခါအပြင်ထွက်သွားကြည့်လို့စိတ်ကိုမနှဲထိန်ထားခဲ့ရတယ်ဆေးုံထဲတွင်လှုပ်လှုပ်ရင်းကတယောက်ကိုတယောက်ကြီးကရှင်လန်းတက်ကြွနေခဲ့ကြတယ်စက်သိမ်းမွေးခြင်းများထလာတဲ့အထူးသဖြင့်ယခုလိုနေရမျိုးတွင်ဤကဲ့သို့နောက်တစ်ကြိမ်ထပ်ဖြစ်လာမည်ကို၎င်းတို့မျှော်လင့်မထားခဲ့အပြင်ဘက်အခြေအနေများကို၎င်းတို့တွေးကြုံခဲ့ဘူးကြသလိုပဲ၎င်းတို့လှုပ်ဆင်၍စက်ယုံတကားပေါက်များမှတည်တည်ထွက်လာခြင်းတွင်ပြင်ပနိုင်ထောင်ချီသောလူကြီးကိုတွေ့ရရတယ်။လူသမားများကထိုဆန္ဒပြသူများစီကိုလာရောက်ပူးပေါင်းကြခြင်းကြောင့်လူကြီးကလည်းခြေနဲ့အာရကလက်ခုပ်တစ်ဖြောင်းဖြောင်းတီးကြတယ်။ဤတွင်ကုတင်မောင်နှင့်တူခြားသောចောင်းသားကောင်းဆောင်ချိုနှင့်လူသမားတို့ကမိကွန်းများပြောကြကြတယ်။စူညံညံပြပန်းခတ်နေသောလူကြီးတွင်လည်းလူရည်ထောင်သောမကတူပွားလာတယ်။သမိုင်းကောလေးအကစားယုံ၌ကုတင်မောင်မိကွန်းစပြောပြီးနောက်နှစ်နာရီသုံးနာရီကြာသောအခါ၎င်းတို့နှင့်လာရောက်ပူးပေါင်းကြသူလူဦးရေတောင်းကြော်သွားခဲ့ပြီ၎င်းတို့အားလုံးသည်စစ်ဆိုးရွားကိုဆန့်ကျင်သောဆန္ဒပြပွဲများပြုလုပ်ကြတယ်။ဤနည်းဖြင့်၎င်းတို့ကစစ်ဆိုးရွားကိုတိုက်ရိုက်ဆန့်ကျင်တော်လှန်နေကြခြင်းဖြစ်တယ်။သို့သောစစ်ဆိုးရွားကလည်းဤကဲ့သို့သောဆန္ဒပြပွဲများကိုလုံးဝလက်သိမ်းမခံနေဝင်အာဏာသိမ်းမိကလေးကစတင်ကဆိုးရွားဆန့်ကျင်ရေးဆန္ဒပြပွဲများကိုနှင်းညောင်းပြက်ဇက်တိုင်နှိမ်နှင်းလာခဲ့တယ်။1962ခုနှစ်၌အာဏာရပြည်ချင်းတွင်ကျောင်းသားသမက်ကအဆောင်ကိုဘုံခွဲဖြက်စီကရာပေါင်းများစွာသောကျောင်းသူကျောင်းသားများကိုတပ်ဖြတ်ခဲ့တယ်။ထို့ပြင်လွန်ခဲ့သောတနှစ်ကဖြစ်ပွားခဲ့သောအလုံသမားရေးခင်းနှင့်လွန်ခဲ့သော6လကဖြစ်ပွားခဲ့သောဥဒဏ်ရေးခင်းဆန္ဒပြပွဲများကိုရရဆက်ဆက်နှိမ်နှင်းခဲ့တယ်။ထို့ကြောင့်ယခုကဲ့သို့သောနေဝင်းကိုတိုက်ရိုက်ဆန့်ကျင်တဲ့ဆန္ဒပြပွဲများပေါ်တွင်ကြီးစွာသောအနေအများကြားရောက်လာနိုင်တော်လဲလူလူကနောက်တော့ခြင်းအလင်းမရှိသည်ကိုသုံးသပ်ကြည့်မည်ဆိုလျင်ဆန္ဒပြသူများသည်တော်ပြန်တော်သာမြည်မြများကြီးမားကြောင်းကိုပြသနေပေတယ်။မန္တရားအတွက်ကျိုးပန်းအထုံနေခြင်းကိုတနတ်ကြည်စံများဖြင့်နှုတ်ပေ၍မရနိုင်။တနတ်ကြည်စံများကြောင့်အမှန်တရားအတွက်တောင်းဆိုသံများပို့၍သာကျေလောင်လာပေတယ်။ရန်ကုန်မြို့အမေရိကန်တန်ယုံနှင့်အင်းစိန်မြို့နယ်များရှိဆန္ဒပြပွဲများကုတင်မောင်ဦးဟာလူအကြီးကိုရန်ကုန်စစ်မှုတပ်ကတို့ကိုဦးဆောင်ခေါ်သွားတယ်။ရန်ကုန်စစ်မှုတပ်ကတို့သည်မြန်မာနိုင်ငံရှိပုံကံအုံကြွမှုအများဆုံးဖြစ်ပွားရာနေရာများထဲတွင်တစ်ခုပါဝင်ဖြစ်တယ်။အင်းစိန်လမ်းမှာရန်ကုန်စစ်မှုတပ်ကတို့တွားရသောခီးမှာတမန်ခွဲကန်းရှိပြီးလူကြီးတွားရလမ်းလျှောက်တွင်ဇူညံသံများပဲ့တင်ထနေတယ်။နီနာဝန်းကျင်ရှိဒေသခံလူတို့ကလည်းလူကြီးစီကိုတယောက်ပြီးတယောက်တက်ကြွမှုပြည့်ပြည့်လာရောက်ပူပေါင်းကြတယ်။လမ်းခီး၌တစ်ခဏတာနားနေခြင်းများတွင်လည်းဟောပြောပွဲများကိုလည်းပြုလုပ်ကြတယ်။ထို့ကြောင့်ရန်ကုန်စစ်မှုတပ်ကတို့ရောက်ရန်အတွက်တနားကြောကြောကြာသွားခဲ့တယ်။စစ်မှုတပ်ကတို့ရောက်သောအခါစစ်မှုကြောင်သားများကလည်းဆန္ဒပြသူများနဲ့ဆက်ချင်းလာရောက်ပူပေါင်းကြတယ်။ရန်ကုန်စစ်မှုတပ်ကတို့ရောက်ပြီးသောအခါတွင်၎င်းတို့သည်လာရလန်းတိုင်းပြန်လှည့်ကြကာတမိုင်းကောလိပ်ဝင်းကိုဖျက်ပြီးရန်ကုန်ဝိဇ္ဇာသိပ်ပံတပ်ကတို့ကိုရောက်သည့်အထိချီတက်ခဲ့ကြတယ်။တပ်ကတို့တွင်ရှိပွင်းရင်းသမင်ခမ်းမကိုတွားခြင်းဖြစ်တယ်။ဆရာဆရာမများကတားမြစ်နေသည့်ကြားကပင်ကျောင်းသူကျောင်းသားများသည်ပွင်းရင်းသမင်ခမ်းမထဲ၌ဝင်ရောက်နေရာယူလိုက်ကြတယ်။ကျောင်းသားများ၏လုပ်ရများအတွက်အစိုးရကဆရာဆရာမများပေါ်ပြေပုံချလာမည်ကိုစိုးရိမ်တော့ကြောင့်ပင်ကျောင်းသူကျောင်းသားများက၎င်းတို့ထံတွင်ဆရာဆရာမများပေါ်တစုံတရာညှိုးတိမရှိကြောင်းနှင့်စေဆိုးရကိုဆန့်ကျင်လို့ရသောဤကဲ့သို့ပြုလို့ရခြင်းဖြစ်ကြောင်းရှင်းပြတယ်။ဤသို့ဖြင့်ဘွေနှင်းသမီးခမ်းမသည်ရေခင်း၏ဌာနချုပ်တစ်ခုဖြစ်လာခဲ့တယ်။ဘွေနှင်းသမီးခမ်းမဆောင်ကြီးတဲ့တွင်လူဦးရေတော်တော်များများဝန်ဆန်နေ။ပ
ဖွဲ့ပြီးရခြင်းခန္ဓာများကိုပြုလို့ရန်ဖြစ်စေအစားသောရေးပါတဲ့ပွဲလမ်းသဘင်များကိုပြုလို့ရန်ဖြစ်စေဤခမ်းမဆောင်ကိုအသုံးပြုလေရှိတယ်။ခမ်းမဆောင်၏နေရာတစ်ခုပေါ်တွင်ဓာတ်ပုံကားကြီးများကိုချေဆွဲထားသည့်နက်ဘုကျုံအောင်ဆန်းရုပ်ပုံလည်းပါဝင်နေ။ဘုကျုံအောင်ဆန်းသည်မြမသမိုင်းတွင်ထင်ရှားဆုံးသောသူရဲကောင်းတစ်ဦးဖြစ်ပြီးဗြိတိရှားနှင့်ဂျပန်တို့၏လောက်ကလွတ်မြောက်ရေးအတွက်ဦးဆောင်တိုက်ပွဲဝင်ခဲ့သူဖြစ်တယ်။ဘုကျုံအောင်ဆန်း၏နဘေးတွင်ဆိတ်ဆွဲထားသည်ကနေဝင်းရုပ်ပုံပင်ဤတွင်ကျောင်းသားများကနေဝင်းရုပ်ပုံကိုနေရန်ဘောကဆွဲချရန်ကြိုးစားကြတယ်။သို့တော်လည်းသူရဲ့ရုပ်ပုံမှာနေရန်မြင့်ပေါ်၌ရှိနေသောကြောင့်ကျောင်းသားများလလန်းမိနိုင်ကြပြီ။ထို့ကြောင့်၎င်းကိုပြုတ်ကျလာစေရန်အတွက်ကြောက်ခဲများဖြင့်ပစ်ပေါက်ကြတယ်။သို့သောရုပ်ပုံကိုနေရန်တွင်အတော်လေးခံမြင့်အောင်တထားသည်ဖြင့်ရုပ်ပုံ၏မှန်သာကွဲသွားတော်လေ။ရုပ်ပုံကားမှုတတုံများမလို့နောက်ဆုံးတွင်ကျောင်းသားများကဇွဲနှင့်ကလထိုင်များကိုနေရန်တွင်မိကအစဉ်စဉ်တက်လိုက်ကြတယ်။တောဘက်ဆိုင်ရာစစ်တပ်ကသူចောင်းသားကိုအောင်စိုးကဇပွဲနှင့်ကလထိုင်များပေါ်ကိုသတိထား၍တဆင်ချင်းတက်သွားပြီးနေဝင်းဓပုံကိုကန်လိုက်တဲ့ထို့နောက်ဓပုံကိုဖြုတ်ပြီးခေါင်းပေါ်တွင်ဥစွာကန်မြောက်ကစံမြင့်ပေါ်ကိုပြစ်ချလိုက်တယ်။ចောင်းသူចောင်းသားများကလည်း၎င်းကိုကြည့်၍လက်ခုပ်ဩဘာများပေးကြတယ်။ကိုအောင်စိုးကခုံများပေါ်မှဆင်းလာ၍စံမြင့်ပေါ်ရောက်တွင်ကိုတင်မောင်သူစီရှောင်းလန်းသွားကလက်ဆွဲနှုတ်ဆက်လိုက်ပြီးကျွန်တော်တင်မောင်ဦးပါခမရလိုလိုက်တာသိကောင်းနေဟုချီကျူတယ်။နေဝင်းရုပ်ပုံကိုကျောင်းသားများကကမ်းကြည့်တော့ခါ၎င်းသည်တာမန်ဓပုံစားရဖြစ်တာလှုပ်ထားခြင်းမဟုတ်ပဲပိုးကြည့်တာအကောင်းစားတစ်မျိုးဖြစ်လှုပ်ထားကြောင်းကိုသိလိုက်ရတယ်။တရုတ်ဆိုးရကနေဝင်းကိုလက်ဆောင်ပေးထားခဲ့သောပုံတူပူကြည့်ကားတစ်ခုပင်ကျောင်းသားများကဆရာထက်သန်စွာဖြင့်အဆိုပါပိုးကြည့်တာပုံတူပူကြည့်ကားကိုဝမ်းဖြဲပြီး၎င်း၏ပိုင်းစာများကိုအမှတ်တရဖြစ်စည်းနေပြီးယူထားလိုက်ကြတယ်။ထိုနေ့တွင်ကျောင်းသားများစုမှကျောင်းဝင်းထဲ၌ပင်အိတ်လိုက်ကြတယ်ဝင်းသည်မြင်ခမဆောင်နဲ့အိတ်သူများကများတယ်။ကိုတင်မောင်ဦးကိုမူတကင်းတယောက်ကသူ၏ဘော်ရာဆောင်အခန်းထဲကိုရှို့ဝဲခေါ်ဆောင်သွားကတညာအိတ်စီခဲ့တယ်။တန်ယုံတို့ချီတက်ခြင်းနောက်တစ်နေ့ဇွန်လ9ရက်နေ့တွင်ကိုတင်မောင်ဦးသည်ကျောင်းသူကျောင်းသားများနဲ့အတူရန်ကုန်မြို့လေသို့ချီတက်နိုင်ရန်အတွက်အစီအစဉ်များပြုလုပ်တယ်။မြို့ထဲကလွတ်လပ်ရေးကြောက်တန်းတရှိရာမဟာဗန္ဓုလပန်းချံသို့တွားရောက်ကြရန်ဖြစ်တယ်။မဟာဗန္ဓုလပန်းချံတလန်းကျော်တွင်အမေရိကန်တန်ယုံတည်ရှိတယ်။ကိုတင်မောင်ဦး၏ရွေးချက်မှာအမေရိကန်တန်ယုံက၎င်းတို့လူရည်များကိုတတိပြူလာနိုင်စီရန်အတွက်ဖြစ်တယ်။ထို့ကြောင့်လည်းမဟာဗန္ဓုလပန်းချံသည်၎င်းတို့လုံမဲ့ဆန္ဒပြပွဲအတွက်အတင်းတော်ဆုံးနေရာဖြစ်သည်ဟုသူကဆုံးဖြတ်ခဲ့ခြင်းပင်။ထို့ပြင်ကိုတင်မောင်ဦးကတောင်းသားချို့ကိုကျန်သောသူတန်ကိုလှို့ဝဲဆီလိုလိုက်ပြီးအခေါင်းတစ်ခုပန်းချံသို့အမြန်ဆုံးယူဆောင်လာရန်အတွက်မှာကြတယ်။ခေါင်းများကိုဇကားစည်းပေါ်တွင်တင်လာရန်စီစဉ်ပေးလိုက်တယ်။ဤသို့ဖြင့်လူကြီးဟာရန်ကုန်ဝိဇ္ဇာသိပ္ပံတက္ကသိုလ်မှတဆင်ငါးမိုင်ခွဲခန့်ကွာဝေးသောမဟာဗန္ဓုလပန်းချံစီကိုစတင်ချီတက်လာကြတယ်။ရန်ကုန်မြို့ရှိလူရန်စားမျိုးစုံပါဝင်သည့်ထောင်တော်မကသောလူအုပ်ကြီးဟာလမ်းမများပေါ်ကနေ၍မဟာဗန္ဓုလပန်းချံရှိရာစီကိုရဲရဲမှုပြဖြင့်ရှောက်လန်းသွားကြခြင်းဖြစ်တယ်။အရေးခင်အချိန်ကိုမြင်မသောအချိန်ဖြစ်တယ်။လူသမားအရေးခင်ကိုနှိမ်နှင်းပြီးတနေ့စာတွင်ဤကဲ့သို့သောဆန္ဒပြပွဲများဖြစ်ပေါ်လာသောအခါနေဝင်တုံလှုပ်ခြောက်ခြားသွားခဲ့တယ်။လူအုပ်ကြီးသည်လမ်းမပေါ်တွင်ချီတက်ရင်ကအစိုးရစံကျင်ရေးစာမုံများကိုတန်မြိုင်ဟစ်ကြွေးကြတယ်။ကျောင်းသူကျောင်းသားများကအစိုးရစံကျင်ရေးလက်ကမ်းဆောက်ဆောင်များကိုဆန္ဒပြပွဲတွင်ပါဝင်သူများဖြန့်ဝေပေးခြင်းရှေ့ကတိုင်ပေးသူကနောက်ကလိုက်ဆိုသူများစီစဉ်ရှိရှိအတိုင်းဖောက်ညီလာစီရန်အတွက်စီစဉ်ဆောင်ရွက်တယ်။လူအုပ်ကြီးရဲ့ရှိတယောက်ကမြမဆူရဲတဲ့လမ်းစဉ်ပါတီဟုအော်ရာတွင်၎င်း၏နီနာဝန်ကြီးရှိလူများကလည်းအလိုမရှိအလိုမရှိဟု၍တန်မြိုင်ဟစ်ကြွေးကြတယ်။စံယူသည့်နေဝင်းပြီးလျှင်ဒုတိယခေါင်းဆောင်ဖြစ်သည့်ထို့ကြောင့်တယောက်ကနေဝင်းနဲ့စံယူဟုအော်ရာတွင်၎င်း၏နီနာဝန်ကြီးရှိလူများကလည်းအလိုမရှိအလိုမရှိဟု၍ဟစ်ကြွေးကြတယ်။လူကြီးတွင်တွင်ထိုကဲ့သို့သောအတိုင်းဖောက်များကိုစနစ်ကြပြုလုပ်ကြတယ်။လူကြီးတွင်ရှိအုပ်စုငယ်များတည်တည်ကိုလူတယောက်စီကဥဆောင်တိုင်ပေးတယ်။လူလူ၏ယခုကဲ့သို့တုံ့ပြန်မှုကြောင့်သော၎င်းကုတင်မောင်ဦးကတဖန်ပြန်၍၎င်းတို့ကိုဥဆောင်နေခြင်းကြောင့်သော၎င်းစစ်ထောက်လိုင်းရင်းများထိတ်တလန့်ဖြစ်သွားခဲ့ရတယ်။ကုတင်မောင်ဦးကိုဥဒံရေခင်းတွေကမြေလံရှာဖွေလာခဲ့တော့လေရေရောင်ကိုမျှမတွေ့ခဲ့ယခုသူကဆန္ဒပြလူအကြီးကိုပြန်လဲဥဆောင်နေပြီထို့ကြောင့်ဒီချင်းတွင်တော့သူ့ကိုလုံပေးရန်ထောင်းလိုင်းများကတေးထားခဲ့ကြတယ်ကုတင်မောင်ဦးသည်တတိရှိသည့်အစားတောင်းသားများနှင့်ရေမောင်တန်းကလူအကြီးအရှိဆုံးကချီတက်တယ်သူ၏နေပဝန်ကျင်တွင်အရသားများကဲ့သို့ဝတ်စားစင်ထားတဲ့ဆယ်ဦး15ဦးထက်မနည်းသောတရှုပ်ထောင်းလိုင်းများဟာဆန္ဒပြလူအကြီးရဲ့တွင်လိုက်ပါခြင်းဆောင်လူကြီးနဲ့တူကြွကြော်သံများကိုဟစ်ကြွေးခြင်းဖြင့်လိုက်ပါလာကြသည်ကိုကုတင်မောင်ဦးကကောင်းကောင်းသိထားခဲ့တယ်။တရှုထောင်းလိုင်းများသည်လူကြီးနဲ့တူတွဲလျှောက်နေရင်ကကုတင်မောင်ဦးကိုမျက်စိတောက်တောက်ကြည့်နေကြတယ်။လူကြီးတွေကကုတင်မောင်ဦးကို
ပြန်ပြီးဆွဲသွားရန်ခွင့်ကောင်းကိုစောင့်နေကြတယ်။ဖြစ်နိုင်မှာကအနီးကပြစ်ဒဏ်နိုင်ရန်အတွက်လည်းကြံစည်နေကြတယ်။လူကြီးတွေရင်ရှိနေ၍ခံစားခြင်းဖြစ်တယ်။ကုရင်မောင်ကလည်းဤချင်းတွေများအလုံးကိုကောင်းမွန်စွာရိတ်စားမိခဲ့တယ်။နောက်ဆုံးနေ့တစ်ဖြည်းဖြည်းနဲ့ထောင်သောမကသောလူကြီးသည်အမေရိကန်တန်ယုံရှိတဲ့တွင်တရှိသောမဟာဗန္ဓုလပန်းချံကိုရောက်ရှိလာကြတယ်။ဟောပြောပွဲများကိုလည်းဆုံးပြတ်စေခဲ့လူကြီးကပန်းချံကိုရောက်ရှိလာပြီး၍များမကြာမီတွင်အကောင့်တစ်ခုကိုတင်လာသောဂျစ်ကားရောက်လာတယ်။ကုတင်မောင်ဦးကမှားလိုက်သည့်တိုင်အကောင့်တစ်ခုစီတွင်နေဝင်နှင့်ဆိုင်းယူလို၏အမိကိုရေးထားတယ်။တောင်းသားများသည်ထိုအကောင့်တစ်ခုကိုအမေရိကန်တန်ယုံကမြင်သာသောနေရာတွင်ဦးစွာချလိုက်တယ်။ထို့နောက်၎င်းတို့ကအကောင့်များပေါ်တွင်ဓာတ်စီများလောင်းချလိုက်ပြီးမီးရှို့လေတယ်။ဤတွင်မီးခိုးမီးလျံများကအကောင့်များကိုချက်ချင်းဖုံးအုပ်သွားကြတယ်။ကုတင်မောင်ဦးကလည်းဤသည်ကိုခွင့်ကောင်းယူကာချက်ချင်းပင်မိမိနောက်ကျော်ရှိလူကြီးကြတဲ့ကိုဝင်ရောလေတယ်။ထိုနောက်တစ်ချိန်တည်းမှာပင်သူ၏နှက်ရောင်တိုက်ပုံနှင့်ရှဲင်းကြီးဖြူတို့ကိုချလိုက်တယ်။ခန္ဓာကိုယ်ပေါ်၌စွတ်ကျက်လက်ပြတ်တော်ရှိသေးတယ်။လူကြီးနောက်ဘက်ကိုဆက်လျှောက်သွားနေစဉ်တွင်သူ၏တိုက်ပုံအင်ဂျီနှက်ရောင်ကိုရှဲင်းကြီးဖြူအောင်လဲပတ်လိုက်သောအခါတိုက်ပုံအင်ဂျီကိုမြင်သာခြင်းမရှိတော့သူကနောက်ကိုဆုပ်သထက်ဆုပ်သွားသောအခါထော်လိုင်းများကိုတဖြည်းဖြည်းမျက်ခြေဖြတ်ထားနိုင်ခဲ့တယ်။ထော်လိုင်းများကအခေါင်းများမိလောက်နေသောမြင်ဝန်းကြောင့်ကုတင်မောင်ဦးကိုစောင့်ကြည့်နေရန်အတွက်ခဏတာမေ့လျော့သွားခဲ့ပြီ။၎င်းတို့သတိပြန်လာချိန်တွင်ကုတင်မောင်ဦးကမရှိတော့တိုက်ပုံအင်ဂျင်နဲ့ရောင်ဝတ်ဆင်ထားသောကုတင်မောင်ဦးဟာအနီးနားပဝန်းကျင်တွင်တွေ့များတွေ့လိမ့်မလားပြူတူပြဲတဲ့ရှားကြတော့လဲအချီနေပင်ထော်လိုင်းများကလူကြီးတွေတွင်ဆက်လက်ရှားဝေကြတော့လဲကုတင်မောင်ဦးကဲ့သို့တိုက်ပုံအင်ဂျင်နဲ့ရောင်ဝတ်ဆင်ထားသောအခြားသူများကိုသာလူမှားကြည့်မိကြတယ်ဆွကျက်လက်ပြဲနဲ့ကုတင်မောင်ဦးကမူအခြားသူများကြားတွင်ရောနှော၍အဖမ်းခံရမယ့်ရန်ကိုတင်းရှောင်နိုင်ခဲ့တယ်ဤသို့ဖြင့်ကုတင်မောင်ဦးလွတ်မြောက်လာခဲ့ခြင်းပင်စီဆိုရကိုဖြိုးချနိုင်ရေးအတွက်ဂျိုးပန်းဆောင်ရရာတွင်ဆိုရဆန်ကျင်ဆန္ဒပြပွဲများအဆက်မပြတ်ပြုလုပ်ရန်လိုအပ်သည်ဟုကုတင်မောင်ဦးကယုံကြည်ရတယ်။သူ၏ရည်မှန်းချက်ပြီးွားသည့်အထိဆိုပါကဲ့သို့သောလှုပ်ရှားမှုကိုကျေမွန်များစွာဆက်လုပ်သွားရန်တနိဒံချခဲ့တယ်။သူ၏အမြင့်မားဆုံးသောရည်မှန်းချက်မှာမြန်မာနိုင်ငံတိုင်းငံလုံးရှိပြည်သူလူထုကိုနှိုးကြွတကြလောက်အောင်လှုပ်ဆောင်ကတပီလုံးတိုင်းတာနေဖြင့်ဆန်ကျင်ဆန္ဒပြပွဲများပေါ်ပေါက်လာပြီးစေဆိုရကဆင်းပေးရသည့်ထိဖြစ်လာနိုင်စေရန်ဖြစ်တယ်။ထိုင်ရာရှိများထံလက်ပလာသက်သက်ဖြစ်သောပြန်သွားရမည်ဆိုပါကထောင်းလိုင်းရာရှိများ၏အခြေအနေကမတွေးဝင်စရာပင်ထို့ကြောင့်လူကြီးထဲမှကုတင်မောင်ဦးပုန်းရှောင်လွတ်မြောက်သွားနိုင်ခဲ့သည်ကိုသိခြင်းတွင်၎င်းတို့သည်သူ့အားတစ်မျိုးလုံးမြေလံရှာကြလေတော့တယ်။ရွှေကုံဖျား၌အသေးကြီးတိုက်ပွဲဆန္ဒပြပွဲများနောက်နှစ်ရက်ကြာအောင်ဇက်တိုက်ဖြစ်ပွားခဲ့တယ်။ထိုကာလများတွင်လူကြီးကအင်းစိန်ထောင်ကိုချီတက်ဆန္ဒပြခဲ့သောလုပ်ရက်မှာတမိုင်းမှတ်တမ်းတစ်ခုဖြစ်လာခဲ့တယ်။အင်းစိန်ထောင်သည်လုံသမားရေခင်းနှင့်ဦးသံရေခင်းတို့တွင်ဖန်စီခံခဲ့ရသူများကိုချုပ်နှောင်ထားသောနေရာတစ်ခုဖြစ်တယ်။နေဝင်လက်ထက်တစ်လျှောက်လုံးတွင်နိုင်ငံရေးကျင်းသားများကိုနာမည်ဆိုးဖြင့်ကြော်ကြားသောအင်းစိန်ထောင်ကိုပို့ခဲ့လေတယ်။ထို့ကြောင့်လည်းရာပေါင်းများစွာသောဆန္ဒပြသူများကအင်းစိန်ထောင်သို့ချီတက်ကာနိုင်ငံရေးကျင်းသားများလွတ်မြောက်ရေးအတွက်တောင်းဆိုခဲ့ကြတယ်။ထောင်ကိုပတ်၍ဆန္ဒပြနေစဉ်တွင်လူကြီးကအမေကမွေထောင်ကကျွေးဟူ၍တံပြိုင်ဟစ်ကျွေးခဲ့ကြတယ်။ထို့ပြင်အင်းစိန်ထောင်ကြီးအောင်လို့ကြီးအောင်လို့ဟူသောအတိုင်ဖောက်ငေါလုံးများကိုဟစ်ကျွေးခဲ့ကြတယ်။အင်းစိန်ထောင်ဝင်တွင်ရှိနေသောအကျဉ်းသားများကလည်းဆန္ဒပြလူကြီးနဲ့အတူတက်ကြွမှုပြည့်ပြည့်ဆောင်မှုများကိုဟစ်ဟော်ခဲ့ကြတယ်။ရန်ကုန်မြို့တွင်ဖြစ်ပျက်နေသောဆန္ဒပြပွဲများသည်မြန်မာနိုင်ငံတွင်ရှိအခြားမြို့ကြီးများကိုလည်းပြန့်နှံ့သွားခဲ့တယ်။ရန်ကုန်မြို့မြောက်ဘက်မိုင်ပေါင်း350ကျံအကွာဝေးတွင်မန္တလေးတက္ကသိုလ်ကဦးဆောင်ရသော၎င်းရန်ကုန်မြို့ရှိဘက်မိုင်ပေါင်း150ကျံအကွာဝေးတွင်မော်လမြိုင်တက္ကသိုလ်ကဦးဆောင်ရသော၎င်းဆန္ဒပြပွဲများပြုလုပ်ခဲ့ကြသည်ဇွန်လ9ရက်နေ့ညနေပိုင်းတွင်ကျောင်းသူကျောင်းသားများသည့်အရေးခင်းဘိုလ်ပြုရာဌာနချုပ်ကိုရန်ကုန်ဝိဇ္ဇာနှင့်သိပ်ပံတက္ကသိုလ်ဖွဲ့ရင်းသဖြင့်ခမ်းမဆောင်မှရွှေကုံဖျားသို့ပြောင်းရွှေ့ခဲ့သည်ရွှေကုံဖျားသည်မြန်မာနိုင်ငံရှိဗုဒ္ဓဘာသာဝင်များအတွက်ထိုမြတ်ရှိဆုံးသောနေရာတစ်ခုဖြစ်တယ်။ထိုကြောင့်ဆေဆိုးရကရွှေကုံဖျားတွင်ကြံဖက်မှုများပြုလုပ်လိမ့်မည်မဟုတ်ဟုလူလူကထင်မှတ်ခဲ့ကြတယ်။သို့တော်လည်းဇွန်လ9ရက်နေ့နံနက်ခင်းချိန်တွင်စစ်တပ်ကဖျားဘော်ဝင်စီကဖျားရင်မြေတစ်ခုလုံးပေါ်၌ပြည်သူလူထု၏သွေးစီးကြောင်းကျစီခဲ့တယ်။ဖျားတစ်စောင်း၏ထိုမြတ်မှုကိုစစ်ဖက်အုပ်တွင်နင်းချခဲ့ကြတယ်။ဆန္ဒပြသူများကိုဝန်းရံပိတ်ဆို့ဖမ်းဆီးကစစ်ကားများပေါ်ကိုတင်ခဲ့တယ်။တောင်သူတောင်သားများသည်ရွှေကုံဖျားမှာကျင်းတော်ကိုခေါ်ဆောင်သွားရာလမ်းလျှောက်လုံးတွင်ကြွေကြော်သံများကိုဆက်လက်ဟစ်ကြွေးခဲ့ကြသည်ထိုနေ့တွင်ចောင်းသူចောင်းသားပေါင်း300ခန့်ဖမ်းဆီးခံခဲ့ရကကျင်းတော်ကိုရောက်သည့်အခါတွင်
၎င်းတို့အားလုံးကိုကျင်နာမဲ့စွာရှိုင်းနေခဲ့ကြတယ်။နောက်ပိုင်းတွင်ကျောင်းသူကျောင်းသားများအားလုံးကိုစစ်ခုံရုံးတင်စစ်ဆေးပြီးထောင်ဒဏ်၄နှစ်မှ၉နှစ်ထိတည်တည်ချမှတ်ခဲ့ကြတယ်။ထိုအချိန်ကစတင်က1985ခုနှစ်ဇွန်လ10ရက်နေ့မှ1986ခုနှစ်ဇန်နဝါရီလ6ရက်နေ့ထိတက္ကသိုလ်ကျောင်းများနှင့်ကောလိပ်များကိုပိတ်ထားခဲ့တယ်။ထို့တူပင်ဆန္ဒပြပွဲများသည်လည်း1985ခုနှစ်ဇွန်လ9ရက်နေ့၌အဆုံးသတ်ခဲ့ရတယ်။ဤရေခင်းတွင်စစ်တပ်ကရွှေကုံဖျားပေါ်၌နှိမ်နှင်းမှုများကိုပြုလုပ်ခဲ့သည့်ပြင်၎င်းကိုနှစ်ပတ်လည်လို့သမားရေခင်းဖြစ်သားမှုပဲရွှေကုံဖျားရေခင်းဟူ၍ခေါ်ထွင်ခဲ့တယ်။မြို့ကန်လူတို့ကိုကြံဖတ်ခြင်းများကုတင်မောင်ဦးတယောက်ခတ်ဝေးသွန်းနိုင်ခြင်းမရှိသေးပဲဤနယ်မြေတွင်၌သာလျှင်ရှိနေဦးမည်ကိုစစ်တောင်းလိုင်းရင်များကရိပ်မိခဲ့တယ်။ထို့ကြောင့်အချိန်ပြုံးနေပဲချက်ချင်းပင်၎င်းတို့ကကုတင်မောင်ဦးကိုတဲသံရှာဖွေကြတယ်။ရန်ကုန်မြို့တစ်မြို့လုံးကိုပိုက်ဆိတ်တိုက်ရှာဖွေတယ်။ထောင်လိုင်းရေးသူဟာရှာဖွေနေကြောင်းနဲ့ပတ်သက်၍ဘက်စကားကိများနဲ့မြေထားဘူရာရင်များကဲ့သို့သောကုန်းလန်းဆက်သွယ်ရေးဌာနများတွင်အသိပေးကြေညာခဲ့တယ်။မော်လမြိုင်မြို့ကဲ့သို့သောထိုင်းနိုင်ငံဒေသများနဲ့မြန်မာနိုင်ငံရှိအခြားမြို့ကြီးများပါဝင်ရန်ကုန်မြို့ရှိဆက်ချာကြသောကုန်းလန်းဆက်သွယ်ရေးနေရာများကိုကြည်ကြမမှန်စောင့်ကြည့်နေကြတယ်။ကုတင်မောင်ဦးနှင့်တစုံတရာဆက်သွယ်ရှိသည်ဟုတန်ရာရှိသူတူးချင်းစီအိမ်နံရရောက်တော့ရောက်ခါနှောက်ယှက်ပေးခြင်းစစ်ဆေးမေးမြန်းခြင်းများပြုလုပ်ကြတယ်။ထောင်လိုင်းများက၎င်းတို့ရရှိသောမြည်သည့်တရင်ချက်လက်အတူထွားကိုမဆိုစစ်စစ်ဆက်ဆက်စစ်ကြောကြတယ်တဲလုံစားတစုံတရာကြံခဲ့ခြင်းအလင်းမရှိစေရကုတင်မောင်ဦးထက်တန်းကျောင်းနေပဲတငယ်ချင်းများနဲ့တက္ကသိုလ်ကျောင်းနေပဲတငယ်ချင်းများပြင်သူနေထိုင်ခဲ့ရတမန်ရက်ကွက်အတွင်း၌ပင်ပိုက်စိတ်တိုင်းရှာဖွေစစ်ကြောကြတယ်ထို့ပြင်အစိုးပါတငယ်ချင်းများနဲ့သူ၏ရခင်အိမ်နီးနားချင်းများကိုသာမကပဲဝေးလံသောကျေးလက်နယ်များတွင်နေထိုင်သည့်ဆွေမျိုးများကိုပါမေးမြန်းတယ်တဏျာရှိရင်ရှိသလို၎င်းတို့၏နေအိမ်များကိုမှွေနှောင်ရှာဖွေတယ်။နှစ်ပတ်လည်ရေခင်းနဲ့ပတ်သက်၍ဖန်စီထောင်ချထားပြီးသူများကိုလည်းစစ်ကြောမေးမြန်းကြတယ်၊နှိပ်စက်ကြတယ်။သတင်းစာနာတစ်ခုကိုရပြီဆိုရင်ကုတင်မောင်ဦးကိုဖန်စီနိုင်ရန်အတွက်ချက်ချင်းခြေရာခံလိုက်ကြတယ်။ကုတင်မောင်ဦးကလည်းဖြစ်ပျက်နေသောခြေနေကိုအလုံးစုံကိုကောင်းမွန်စွာရိတ်စားမိသည်နှင့်အညီသူတငယ်ချင်းဆလီထန်၏အိမ်တွင်တွားရောက်ပုန်းခိုနေခဲ့တယ်။ကုတင်မောင်ဦးနှင့်ဆလီထန်တို့ဟာထောင်ထဲ၌တည်ကျွမ်းရင်းနှီးကြသူများဖြစ်တယ်။ညီကိုရင်းချပါမှရင်းနှီးကြတယ်။ချင်းမြင်းနဲ့အဖမ်းခံရနိုင်မှုအခွင့်အလမ်းများသည်ကိုကုတင်မောင်ဦးကသိရှိထားသောကြောင့်လဲ။ဇာသခင်ကြီးများထံကိုပြောင်းရွှေ့နေတတ်ခြင်း၊ရန်ကုန်မြို့ကထွက်ပြေးရန်ကြိုးပမ်းခြင်းများမပြုခဲ့ခြင်းပဲ။ထောင်လိုင်းများကသူ၏မိသားစုနှင့်တငငင်းဟောင်းများထံ၌ရှာဖွေစစ်ကြောနေကြတော့လဲ။သူနှင့်အတူအဆုတ်ခန်းတစ်ခန်းနဲ့နေခဲ့ပူသူများစစ်ဆေးမင်းမြန်ရန်အတွက်စိတ်ကူးမိခြင်းအလင်းမရှိခဲ့။ကျင်းအောင်တွင်တွင်၎င်းတို့ဤဝိမားရင်းနှီးကြွဝင်သွားလိမ့်မည်ကိုမတွက်ဆခဲ့မိသောကြောင့်ဖြစ်နိုင်တယ်။ထို့ပြင်ဇလီထန်းကလည်းသူ့အိမ်တွင်ကုတင်မောင်ဦးကိုဖွားထားရနိုင်လွန်ပါနေတယ်။သူပြင်သွားတဲ့ခါတိုင်းတွင်ဆန်စီယိုတကားကိုတောက်လော်ကြီးတစ်ခုခထားခဲ့ခြင်းဖြင့်အိမ်ရှင်ဖြစ်သူပြင်သွားနေကြောင်းအိမ်ထဲ၌မိသူများမရှိကြောင်းခြားသူများကိုအထင်မှားမြင်မှားဖြစ်စေခဲ့တယ်။ဤသို့ဖြင့်ကုတင်မောင်ဦးသည်ဇလီထန်း၏အိမ်တွင်တလားကြာကန်ပုံအောင်နေထိုင်နိုင်ခဲ့ခြင်းဖြစ်တယ်။ကုတင်မောင်ဦးကို၃လရက်ရှာဖွေ၍မတွေ့သောအခါတွင်စစ်တောင်းလိုင်းများပူးတပင်းဖြစ်လာတဲ့ဇွန်လ9ရက်နေ့တွင်အမေရိကန်တပ်ရုံးရှိ၌ကုတင်မောင်ဦးပျောက်သွားခြင်းဖြစ်တဲ့ထို့ကြောင့်ကုတင်မောင်ဦးကိုမိဖမ်းလိုသောသောဖြင့်စစ်တောင်းလိုင်းသည်ဇွန်လ15ရက်နေ့တွင်ရေဒီယို၌တော်၎င်းဂါဒီယန်ကိုခေါ်သောအင်္ဂလိပ်ဘာသာသတင်းစာ၌တော်၎င်းကုတင်မောင်ဦးအလိုရှိကြောင်းထည့်သွင်းကြေညာလိုက်တယ်။ခြားသောမြန်မာဘာသာသတင်းစာ၃ခုတွင်လည်း၎င်းနှင့်ဆက်လျင်း၍ထည့်သွင်းဖော်ပြခဲ့တယ်။ကုတင်မောင်ဦးဖမ်းဝရမ်းနှင့်အတူကိုမြင့်စိုးဦးမြင့်ရသောအခြားကြောင့်သားတို့ကိုလည်းသတင်းမီဒီယာကတစ်ဆင့်ဖန်ဝရံထုတ်ပြန်ခဲ့တယ်။ကိုမြင့်စိုးကလည်းရွှေကုံဖျားကြီးခင်းနဲ့ပါဝင်ပတ်သက်ခဲ့သောတက္ကသိုလ်ကျောင်းသားတယောက်ဖြစ်တယ်။စစ်ဆောင်လိုင်းရင်သည်ရေဒီယိုနဲ့သတင်းစာများတွင်ကုတင်မောင်ဦးကိုအသေးပြအောင်ကြည့်ရကမဟုတ်မမှန်သောစွဲချက်များဖြင့်လှုပ်ကြံပြောဆိုရေးသားခဲ့တယ်။သတင်းစာမှနေ၍ကုတင်မောင်ဦးသည်ဗမာပြည်ကွန်မြူနစ်ပါတီဘက်ကပါ၏ကိုယ်စားလှယ်တူးဖြစ်ကြောင်းလည်းစွပ်စွဲခဲ့ကြတယ်။အမှန်အဖြစ်ကုတင်မောင်ဦးကိုယ်တိုင်သည်ဘက်ကပါနှင့်လုံးဝပတ်သက်ခြင်းမရှိစာကြောင်သားများနဲ့ပတ်သက်မှုရှိမရှိကိုဘူးသူမသိသူသည်လက်ဝဲလက်ရရင်းခြင်းမရှိသူဒီကြလွတ်လပ်သူတို့ဖြစ်တယ်ဆရာနာရှင်စနစ်ကိုတော့ကောင်းအာနာရှင်စနစ်ကြောင့်ဖြစ်သည်လာသည်ရှိရင်စွဲတရားမမျှတမှုများကိုတော့လကောင်းစန့်ကျင်တိုက်ဖြတ်ကလွတ်လပ်မှုရရှိနိုင်ရေးအတွက်ကြိုးပမ်းနေကြသောရဲရင်သည်ကျောင်းသူကျောင်းသားများကိုသာသူကကိုးစားပြုခဲ့ခြင်းသာဖြစ်တယ်ကုတင်မောင်ဦးကသူ၏မိသားစုဝင်များကိုပြောလို့ရှိသောစကားတစ်ခုမှာစေဆိုးရဟာပြင်မဲ့တဲ့ပြည်သူတွေပေါ်မှာမတရားမှုတွေကျူးလွန်နေတာကြောင့်ကျွန်တော်ကဒီစေဆိုးရကိုဖြုတ်ချနေတာဗျစေဆိုးရပြုတ်ကြသွားတဲ့တပြိုင်တည်းမြန်မာနိုင်ငံမှာရှိတဲ့ပြည်သူလူထုဟာ
သူတို့လိုရှိတဲ့အစိုးရရွေးချယ်တင်မြှောက်နိုင်မယ်လေဟူ၍ဖြစ်တယ်။ကုတင်မောင်းလေးဖြစ်ရေးသားထားသောကွန်မြူနီဝါရီလက်ကမ်းစာဆောင်ဟုအဆိုရှိသည့်ဓာတ်ပုံများကိုလည်းစစ်ထောက်လိုင်းကသတင်းစာထဲတွင်ထည့်သွင်းဖော်ပြခဲ့တယ်။ဤသို့ဖြစ်အစိုးရကကုတင်မောင်းသည်ဘာကာဘာနှင့်ဆက်ဆက်နေကြောင်းသတိပြုရန်ကြိုးပမ်းခဲ့ခြင်းပင်တကယ်လက်တွေ့တွင်မူဆိုပါလက်ကမ်းစာဆောင်များ၌ပါရှိသောစာသားများမှာကုတင်မောင်းလေးဖြစ်ရေးထားသည့်များလုံးဝမဟုတ်ခဲ့ကြ။ပါလီမန်ဒီမိုကရေစီပါတီ PDP သည်နှစ်ပတ်လည်လို့သမားရေခင်းဖြစ်ပွားစဉ်အချိန်ကာလကလေးကစတင်ကမြန်မာနိုင်ငံတွင်းရှိခြားနေရာများကိုစဉ်စဉ်ပြေးလေးလာဆောက်ကြည့်နေခဲ့တယ်။ပြည်တွင်ကျောင်းသားလှုပ်ရှားမှုများနဲ့ပြည်သူလူထု၏ပါဝင်ပတ်သက်မှုများကိုအနီးကပ်ဆောက်ကြည့်လေးလာနေစဉ်တွင်မှပင်ပထမဆုံးစာမျက်နှာ၌ကုတင်မောင်းပုံပါရှိသောဂါရီးယန်သတင်းစာထွက်ပေါ်လာခြင်းဖြစ်တယ်။အရေးခင်းကိုကျောင်းသားများကဥဆောင်စာပြုပေးကြသည့်ဆိုသောသတင်းများကိုဖတ်လိုက်ရသောအခါPDP ပါတီကောင်းဆောင်များလွန်ဆရာထက်တန်ခဲ့ကြတယ်ဝမ်းမြောက်ဝမ်းသာဖြစ်ခဲ့ကြတယ်၎င်းတို့ကကုတင်မောင်၏ရဲရင်တော်လို့ရဲများအတွက်အလွန်မင်းဝမ်းမြောက်ဂုဏ်ယူကြစီကမူတစ်ဖက်ကလည်းသူ၏လုံခြုံရေးအတွက်စိုးရင်ပူပန်နေခဲ့ကြတယ်ဤသို့ဖြင့် PDP ဖွဲ့သည်စစ်တော်လိုင်းရေးကိုလှည့်စားရန်အတွက်နှီးပြဝါတစ်ခုကိုကြံစီခဲ့ကြတယ်ကုတင်မောင်သည် PDP ဖွဲ့ယုံကျုပ်ကိုဘေးရန်နဲ့ကင်းရှင်းစွာရောက်ရှိလာဖြစ်ကြောင်းကြေညာချက်တစ်စောင်ထုတ်ပြန်လိုက်တယ်ဤသို့ပြုလို့ရခြင်းရည်ရွယ်ချက်မှာကုတင်မောင်ရန်ကုန်မြို့ကထွက်ပြေးလွမြောက်လာခဲ့ပြီဟူ၍စစ်ထောက်လိုင်းများကိုအယုံသွင်းလှည့်စားနိုင်စေရန်အတွက်ဖြစ်တယ်။ဤကဲ့သို့သောကြေညာချက်ထုတ်ပြန်လာခြင်းဖြင့်စစ်ထောက်လိုင်းများသည်ကိုတင်မောင်ဦးကိုရခိုင်ကားကဲ့သို့အသေးအံရှာဖွေတော့မည်မဟုတ်ဟု၎င်းတို့ကမျှော်လင့်ခဲ့ကြတယ်။သို့မှသာလျှင်သူတို့ရန်ကုန်မြို့ကထွက်ပြေးလွမြောက်လာနိုင်ရန်ခွင့်လန်းများပိုများလာနိုင်သောကြောင့်ပင်ဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမည်ခမညာ။နာဆင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးအထူးပင်တင်ရှိပါရခင်ဗျာ။